တော်တာရှင်ပေါင်းမင်္ဂလာပါရှင်ကျွန်မဒီနေ့ကတော့ဆရာကြီးမင်းသူဝင်ရဲ့နာမည်ကြီးလာတဲ့ဝတ္ထုတော်တစ်ပုဒ်ဖြစ်တဲ့ဗာကြီးအောင်ညာတဲ့ဆိုတဲ့ဝတ္ထုတော်လေးကိုဖတ်ပြခြင်းလို့ပါနားဆင်ခံစားကြည့်ပါရှင်ဗာကြီးအောင်ညာတဲ့အရှိတောင်းသားတောင်းစားလေဘောကြောင်းသားအကောင်းစားကြောင်းမီးသွေးမှုမဲတကိုတို့ကြောင်းသားမှုရဲတကိုဟေးလာရေမောင်ယိုးဝါဟုအာရပါရစူညာစွာအော်ဟစ်ပြေးလွှားလာကြသောကလေးတစုဒီကလေဘောဖုန်ကြီးကြောင်းသားကလေးများဖြစ်ကြ၏၎င်းတို့ဤကြောဘက်တင်းချလက်ကွက်တကွက်လောက်အကွာတွင်ချီလုံးကြီးကိုပြတာခွင်းတိုင်း၍တင်တိုင်းအင်ကြီးကိုရော့တီရော်ရဲဝှက်လျက်ခေါင်းငိုက်ဆိုင်နှင့်တလန်းချင်းလာနေသောမောင်ချစ်သည်အေဝံမေတုတံအေကံတမယံဟုတတတရွတ်လျက်နေ၏ဆေးတိုးကျွမ်းလောက်ကြာတွင်အရှိသူလှမ်းကြည့်လိုက်ရာဘဘူးဆရာကြီးဥအောင်ချာ၏ကနာပြင်းတဲ့၌ចောင်းသားတငယ်ချင်းများဝိုင်းအောင်နေသည်ကိုတွေ့ရလေ၏မိမိသည်လည်းအចောင်းကိုသိလိုသောကြောင့်ပြေးသွားတိုးဝင်ကြည့်ရှုလေ၏ဥအောင်ချသည်စင်ဆွဲမင်းသမီးရုပ်ကလေးတစ်ခုကိုထုလျက်ရှိ၏ထုလုံးစာဖြစ်၍ရုပ်လုံးပေါ်ယုံမျှပင်ရှိသေးတော်လဲအယုတ်ကလေးမှာနှွဲ့နှောင်းဖြူဖွေးချစ်စရာလေးဖြစ်ပေ၏အတန်ကြာသောအခါမောင်ထွေးမောင်ခွေးဘိုးစဘိုးလှတို့တစုထပြန်သွားလေ၏မောင်ချစ်ကမြေကြီးပေါ်တွင်ဒူးထောက်၍ကွတ်ပစ်ကပန်းတွင်မေးတင်ပြီးလျှင်အငေးသားကြည်လျက်ပင်ရှိသေး၏ဘာ ਈ အောင်ဒီမင်းသမီးရုပ်ကလေးကိုဘသူပေးဖို့ထုနေတာလဲဟုမျက်စိပေးကလပ်ပေးကလပ်လှုပ်၍မေးလေ၏ဆောက်ပုံးနှင့်ဆောက်ကလေးကိုအသာချ၍ဆောက်ပုံးထဲတွင်စလိတ်တူစမ်းနေသောဦးအောင်ချာကငါတူလိုချင်လို့လားငွေတကြက်ယူခဲ့ရင်ဘာကြီးပေးမယ်သိလားဟုအမတ်တမဲပြောလိုက်သောအခါမျက်မှောင်ကျုံရင်းခေါင်းကုပ်လျက်ငွေတကြဆိုတာဘယ်နှပြားလဲဘာကြီးအောင်ရဲ့ဟုမေးပြန်လေဘဘူးဆရာကြီးလဲစလိတ်ကိုချ၍လဝါနှစ်ဖက်ကိုထောင်းပြလျက်ဆယ်ပြားဆယ်ပြား6ခါနောက်ပြီးတော့4ပြားထက်ပေါင်60နဲ့4ပြားအဲ့ဒါလောက်ကိုတကြခေါ်တယ်ကြားလားဟုကလေးငယ်များကိုချစ်ခင်သောဝါသနာရှိသည့်အတိုင်းစိတ်ရှိလက်ရှိခြေဟန်လက်ဟန်နဲ့ရှင်းပြလေ64ပြားပေးရင်ကျွန်တော်ဒီအယုတ်ကလေးကိုတကယ်ပေးရမလားနောက်တော့မညာနဲ့နော်ဘာကြီးအောင်ဟုပြောရင်ရောင်စမိတ်ကလေးကိုခြားခြားလဲအောင်ပတ်ရစ်လျက်အိမ်ရှိရာသို့ရွှင်လန်းဝမ်းမြောက်စွာခုံပေါက်ပြေးလွှားသွားလေ၏မောင်ချစ်သည်နေ့လေချင်းကျောင်းနယ်မုတ်ဝဲစားရန်မိခင်ပေးလိုက်သောတပြားတပြားသောအတပြားကိုမတုံးရက်မဆွဲရက်ပဲအင်းကြီးတင်မုံကောင်းတွင်အပေါက်ငယ်ဖောက်၍ဆုထားသည်မှာ6ပြားမျှရလေ၏တထွားမျှကျဲသောမိမိဝမ်းကောင်းသမုတ်တရားအတွက်မူကားနှွေစွန်းစားကလတဲ့အခောက်တွင်ဘုံတော်ကြီးဥခေမာဝေသောမပြောသည့်တလုံးနှင့်ကျေနပ်ဖူလုံလျက်ရှိလေ၏စင်စွဲရောက်ကလေးသည်တနေ့တခြားသာနာကြော်ရှင်ရလာ၏သွားကလေးများပေါ်လူမတက်ရှိအောင်ပြုံးလိုက်ရန်ဟန်ကျင်နေသောအတွင်သည်အိပ်ပျော်နေသောညအချိန်တွင်ပင်လဲမောင်ချစ်မျက်လုံးတွင်းမှမထွက်ကြည့်ရဖန်များလာလေအယုတ်ကလေးမှလှလာလေလိုချင်စိတ်ပွားလာလေလေဖြစ်ရကားတနေ့မှတပြားတပြားဆုရသည်ကိုအလွန်ဖင့်နှေးကြံ့ကြသည်ဟုသိလာလေ၏ပတ်စံရလိုလွန်း၍ဥပုံနေများကိုပင်စာတင်ရက်ဖြစ်ပါစေတော့ဟုဆုတောင်းမိ၏တပေါက်တလံဘဲနီးနှင့်ပတ်စံရအောင်စူးစမ်းရပြီနီးဟုကြံစီမိပြန်၏ထိုစဉ်ခါကကဘာစစ်ကြီးအတွင်ဖြစ်၍ကြောက်တံအလွန်ရှာ၏မောင်ချစ်သည်အကိုကြီးကိုသိ၏ကြောက်တင်မုံကွဲများကိုညောင်ရီအိုးစင်မှယူ၍ညနဲ့တကောင်မရှောင်မိုင်းတလူလူထွက်နေသောရေနံစီမီးခွက်ကြီးကိုထွန်းညှီးလျက်ချွန်ထက်သောဖဲထီးတန်ချောင်းဖြင့်ကြောက်တန်တိုက်လေ၏ကြောက်တန်ရောက်၍ပဆန်၆ပြားရ၏ကျောင်းသားကြီးဖိုးတေကအနိုင်ကျင့်၍မပေးဘဲထားသောအကြွေပြားတစ်ပြားအတွက်တွေးမိတိုင်းဆွေးမိ၏တဆက်နှစ်ပြားရလာသောအခါအင်းကြီးတင်မုံကောင်းမှမဆန်းတော့ပြီဖြစ်၍နှစ်ဖက်ဖက်တတောင်းဝစစ်တစစ်တွင်ထိတ်ကအပေါက်ဖောက်ကဝေလာကောင်းဂျော့ချ်ကောင်းနတ်ဖိုးချွန်းစသောဒစိတ်အမျိုးမျိုးခန့်နှိပ်သည့်ဂျ
ြေပြာဆက်နှပြတီတီကိုတွင်းလောင်တို့မိထားလေ၏။နစံတရံနေကဒွေးလေးညိုချစ်စနိုးပေးသည့်သူငယ်ဘော်မောင်ထွေးကအလိုက်နှပြပေး၍ပဆန်ချင်းလဲစဉ်ကမလဲရက်ပဲတွေ့တာခဲ့သည့်ထုံးအမှတ်နှင့်ဒေါင်းပဆန်ကလေးကိုလည်းဖြာအောက်မှထုတ်ယူ၍ကြေးပြာအဖော်များရှိရာကြေးတိုက်အတွင်းသို့တွတ်သွင်းလိုက်လေ၏။ကြေးပြာအရေအတွက်ကိုလည်းဝကြောတွင်စူးဖြစ်ချစ်၍မှတ်ထားလေ၏။ပယ်ဟင်းချက်တဲ့နေ့ကတပြားဘာကြီးထူကျွဲပြောက်တဲ့နေ့ကတပြားစသည်ဖြင့်လက်ချောင်းကလေးများကိုချိုးကချိုးကပတ်ဆိုင်စည်းရင်တွေ့ရသည်မှာနေ့စဉ်နှင့်အမျှဖြစ်၏။ရေတယောက်ထဲမှာထားရရင်ကောင်းနိုးနိုးတင်မောကျမ်းပေါ်မှာကွက်ရလင်လုံနိုးနိုးနှင့်ပိုက်ဆံမှုနေရာကြက်ပြောင်းရသည်မှာလဲအမောပင်ဖြစ်၏။အယုတ်ကလေးကိုရလင်ထည့်ထားဖို့ရန်ထန်းရွက်ဖာကြောကလေးကိုအမျိုးမျိုးပြုပြင်စင်ရင်မွမ်းမံရသည်မှာလဲမအားပင်ဖြစ်လေ၏။ဈေးတဲ့ဒေါခဦးဤတောင်းနေတဲ့မှာအငွေတထောင်းထောင်းနဲ့ကောင်းငင်းငချိတ်ပောင်းကိုမြင်ရသောအခါတရေယူမိ၏။သို့ပါတော့လဲဝယ်မှရသောတရေစာတို့ကိုတပိတ်မှောက်လေ၏။တငယ်ဖော်တို့ဖန်တိုးဝယ်၍ဂေါ်လီရိုက်တော်အခါခလေးတို့ဘွားအများနီးတို့ကစားလိုပါတော်လဲမိမိတွင်ရှီရင်ဆွဲစီပတ်တန်ခွေအဟောင်းကြီးကိုကြောင်းဝိုင်းပလဲတွင်လှဲ့ပတ်ရိုက်လျက်တယောက်ထဲကျေနက်တင်းတိမ်နေရလေတော်ဤတို့ဖြင့်တပြားတိုးလှင်တမျိုးဝမ်းသာလျက်စူဆောင်းလာခဲ့ရာပိုက်ဆံ36ပြားပိုက်မိတော်နေသူရောက်လေသည်ညနေ4နာရီကျောင်းလှော်ခေါင်းလောင်းတန်သည်မောင်ချစ်ဤနှလုံးသွေးကိုနှိုးဆွားလိုက်လေ၏။ဖျားရှိခိုးဆုံးကနီးအာမဟုဆိုမိလျင်ဘန်းတွေကိုမဆောင်နိုင်ပဲထ၍ပြေးလျာအဆောင်ကိုရင်ကြီးတပါးကအလှင်လူရကောင်းမလားဟု၍ထိတ်ကိုခေါင်းခေါင်းမြည်အောင်ခောက်လေ၏။အမှုမထားမီလမ်းတွင်ခလုတ်တိုက်၍ခြေမကွဲသွားတော်လဲနာရမှန်းမသိ။ဦးအောင်ချာကနဖြားနာရောက်သောအခါတွင်အတွင်းသို့ဝင်လေ၏။ဖော်အုပ်ထုကိုဆောင်ပေါင်းမိအပြာကိုဝှက်လျက်ကွပစ်ထက်တွင်အခန့်သားထိုင်ရင်းမင်းသမီးရုပ်ကလေးကိုဘယ်ပြန်ညာပြန်ပယ်ပယ်နေနေကင်တွေကြည့်နေသောလူကြီးတယောက်ကိုမြင်မှသာကိုရှိန်တက်၍ပြောနေကြသောစကားကိုကြားမိလေတော့၏။ဘယ်နဲ့လဲဆရာကြီးရဲ့ကြုတ်ပြောတဲ့အဖိုးနဲ့ပေးလိုက်မယ်မဟုတ်လား။ခမည်းတော်အရမ်းမှာဒီရုပ်ကလေးနဲ့တန်တဲ့အိမ်တအိမ်မှမရှိပါဘူး။ဝယ်နိုင်မဲ့သူလည်းရှိမှာမဟုတ်ပါဘူးဗျာ။မှန်ပါဝင်းတောင်မင်းဖို့ဆိုရင်တော့အလကားတောင်းလဲပေးရမှာပါပဲ။နို့ပေမဲ့အချောတက်အမွန်းတင်ဖို့လေးငါးရက်လောက်စိုင်းစေခြင်းနဲ့ပြီးရင်ပြီးချင်းဝင်းတောင်မင်းတို့စီကိုလာပြီးပို့ပေးပါမယ်။ထိုမျှကြားရလင်ပင်မောင်ချစ်ဤအသေးနှလုံးဥသိမ်ဥမတို့သည်ကြွေကြမတတ်ဖြစ်လေ၏။အယုတ်ကလေးကိုအတင်းလူရည်ပြေးလိုသောစိတ်ပေါ်လာတော်လဲဝင်းတောင်မင်းဟုကြားရယုံမျှနှင်ပင်ရင်တူးတုံနေရသောမောင်ချစ်မှာအဘယ်သို့ဝင်ရဲပါအန်နီခါကြာက6လုံးပြူတနက်သည်လဲမောင်ချစ်၏အကြံကိုတည်သည့်အလားမောင်ချစ်စီတို့စိမ့်စိမ့်လှဲ့၍ချောင်းလှန့်မောင်းနေလေလေ၏ဝဲလာသောမျက်ရည်ကိုအနိုင်နိုင်ထိန်း၍မိမိဘက်သို့ကြောခိုင်းနေသောစင်ဆွဲဒေဝီကလေးကိုနောက်ဆုံးကြည့်ကြည့်လျက်ထွက်လာလေ၏လမ်းကြောင်းငယ်တစ်ခုအတွင်းမှဟုတ်ကောင်းကလေးညွတ်တွတ်တို့ကိုကြိုက်လို့ငိုနေငိုပေမဲ့အလကတို့အမေကမပေးစားဟုထွက်ပေါ်လာသောတေးတန်သည်တေးဆိုသူအားနှလုံးပွားပွဲပင်ဖြစ်တော်လဲမောင်ချစ်ဤနှလုံးသားကိုကဓာပါပါနှင့်မွန်းလိုက်လေတော်သည်15ရက်မြကြာသောအခါခေါင်းထက်တွင်တပတ်ကိုစီတင်ထားသောမိမကြီးတစုနှင့်ယောက်ျားတစ်ယောက်တို့မောင်ချစ်တို့၏6တွေသောခြံကလေးအတွင်းသို့ဝင်သွားသည်ကိုမြင်ရပါသည်။အိမ်ရှိခွေးကြက်ကိုတက်မိလျင်ပင်တိုင်ဖုံးနား၌မျက်ရည်ဆက်လက်ဥဆန်ဖားရနှင့်ထိုင်နေသောမိမတူသည်ယောက်ျားကြီး၏ခြေဆုံကိုဖက်လျက်အမလေးကိုရင်အောင်ရဲ့မောင်ချစ်ဖြစ်ပုံတွေကိုမြင်ဝန့်သေးရဲ့လားရှင်။မောင်ချစ်ရဲ့အမေသားကြီးရဲ့အမေလိုက်ခဲ့မယ်ကွယ်နော်။ဟုအော်ဟစ်ပြောဆိုငိုကြွေးမြည်တမ်းလေ၏ဦးအောင်ချာလဲမောင်ချစ်အလောင်းသားတွင်မလှုပ်မရှက်ထိုင်နေသောမောင်ချစ်ဖခင်အားဘယ်နဲ့ဖြစ်ရတာလဲမောင်ဖိုးငွေရဲ့ကိုရင်လဲမြုတ်တက်သွားတာ14 5ရက်ကြာသွားလို့ဘာသတင်းမှမကြားမိဘူးအခုပြန်ရောက်ရောက်ချင်းပဲအ
ไอ้มาตายน้องมาทันแกไปปี้ลาแกดาเว้ยกั่วหูเปียวเลยกูยินเยบาโยกาเยหลูแลไม่เปียวดับบ่าวตะไมไมตะตุยๆเนี่ยทะเมมะซาเฮมะซาตะคาตะเลตู่เมจ้วยโลสันเปี่ยวกะเลตะซ้นละวนตวาไปเม่ฉะชิ้นอั่นติไลดาเว้ยเปียวกาโซโลเสียอ้อขอปะบาเลยบ้ามาไม่ทูชามะเนญาก็รอตู่เมโกขอบีตู่สู่ทาเรปะซันงามู2ปะโกตู่เสียรอโกหลู่ไลบาเดหมาบีรอโกยินอองโกเมดาเว้ยညို့သွားတယ်လို့ပြောတော့အတန်ကြာကြာဘာမှမပြောပဲမောနေပြီးဘာကြီးအောင်ညာတယ်လို့မပီတပီပြောရင်အသက်ပြောက်သွားတာပဲဟုပြော၍လုံကြည်စားဖြင့်မျက်ရည်တုပ်လေ၏ဥအောင်ချာလဲစဉ်းစား၍အကြောင်းရင်းကိုရိပ်မိသောအခါမျက်နှာညှိုးငယ်၍သွားလေတော်သည်ယခုတွင်ကရွာကလေးအနောက်ဖက်နွားစချက်အနီးထိန်ပင်ကြီးတောင်ယွန်းရှိတင်ချိုင်းကုန်းထက်တွင်တီတီသောအုတ်ကူလေးတစ်ခုကိုတွေ့နိုင်ပါသည်အချစ်ကူဟူ၍၎င်းမောင်ချစ်ကူဟူ၍၎င်းအမည်နှစ်မျိုးဖြင့်ခေါ်ကြရာမြည်သည်ကိုအမှန်ဟူ၍မပြောနိုင်ပါဂူကလေး၏အရှိမျက်နှာလှိုင်ပေါက်ခေါင်းကလေးထဲတွင်ကျွဲချောင်းသားနွားချောင်းသားတို့၏လက်ချက်ကြောင့်ကျိုးပဲ့ပျက်စီးနေသောအယုတ်ကလေးတစ်ခုကိုတွေ့နိုင်ပါသေးသည်လှိုင်ဝအင်္ဂရေတွင်သွင်းနှံထားသောကြောက်ပြားငယ်တွင်ကလူ၍မရသောဆင်းရဲဟုစာတန်းထိုးထားပါသည်ကျွန်တော်၏ဘိုးအေအားမေးမြန်းကြည့်ရာ၃နှစ်လောက်ကပြန်လည်တော်မူသွားသောတောထွက်ကြီးဥကိန်သား၏လက်ရာဖြစ်သည်ဟုသာမန်မျှသာသိရပါသည်မင်းသူဝန်ဘာကြီးအောင်ညာတယ်ဤတွင်ဆရာကြီးမင်းသူဝန်ရဲ့ဘာကြီးအောင်ညာတယ်ဆိုတဲ့ဝတ္ထုလေးပြပါပြီနာစင်သူပေါင်းလဲအတွေ့တစရကြမယ်လို့မျှော်လင့်ပါတယ်ဂျေဆုတင်ပါတယ်ရှင်